လိုက်တိုင်ကိုကြည့်ရှုနေကြတယ်ပြည်တွင်းပြည်ပရဟန်းရှင်လူပြည်သူအားလုံးယခုရောက်ရှိလာမဲ့ကောသာတရက်1386နှစ်သစ်မင်္ဂလာနဲ့အတူတာယာချမ်းမြေ့ပျော်ရွှင်ကြပါစေ။ရာသီဘွားရဲ့ကံတရားတွေမဟောခင်လေးနှစ်သစ်အတွက်ကျွန်တော်ဖြူလိုက်ဆိုင်ရနေအထူးမေတ္တာလေးနဲ့အချက်လေးသုံးချက်အကြံကြံပေးပါရစေ။နံပါတ်1တစ်ချက်ကတော့နှစ်သစ်ကိုပြောင်းလာတဲ့အတိုင်းကံတစ်ညာတစ်ဘဝတစ်တွေဖြစ်လာဖို့လိုတယ်။မကောင်းတာတွေလိုက်မလာပဲကောင်းတာတွေလိုက်လာဖို့လိုတယ်။ဘယ်ပြည်တင်ဆရာဘယ်နတ်ကတော်ဘသူကမှပြုပြင်လို့မရပါဘူး။အဲ့တော့မိမိကိုယ်တိုင်မကောင်းတာတွေဘာရှိသလဲကိုယ့်ဘာကိုစဉ်းစားပြီးချက်ချင်းရလိုက်ပါတော့ကောင်းတာတွေဘာလုပ်မလဲဘာပြောမလဲဘာလုပ်ကောင်းတာတွေမှန်သမျှကိုယ့်အတွက်အများအတွက်လုပ်စမ်းပါတတိရှိရှိဒီတစ်နှစ်လေးပဲလုပ်ကြည့်လိုက်ပါအရသာတော်တော်ရှိပါမယ်ဒါနံပါတ်1နံပါတ်3သဘာဝဆူယောဂဆူကတ်ဆူအဆူကြီးတွေနဲ့လာကြုံရတဲ့ခင်ဗျားတို့ကျွန်တော်တို့ရဲ့ကံအလုပ်အဆိုးနဲ့ကြုံနေတဲ့ဘာမှမကြံတော့မဲ့ကာလမှာကို့အတွက်ကြံအောင်ကို့ဘာကိုတနာပြီးကို့ဘာကိုအထုတ်ထုတ်ကြပါလို့အဲ့ဒါလေးအတိပေးပါစေအခုပိဋကကြီးဆန္ဒရာစီဘွားကန်စာတာဟောပြီးပါမေထုံရာစီဘွားလေးဆိုမေ22နဲ့ဇွန်21ကြားမှာမွေးဖွားသူတွေဖြစ်တယ်ဒီရာဒီဘွားတွေဟာပြောင်းလဲခြင်းတွေတူးချက်ခြင်းတွေပေါ်မယ်လောက်ပါမိတ်ဆွေအပေါင်းတွေကောင်းဝင်လာမယ်အရာရာကုသိုလ်စိတ်နဲ့ပေါင်းသစ်ဆက်ဆံပြီးလောက်ပါလူယုံယုံကြည်ထားခြင်းပစ္စည်းတူလောင်ခြင်းမလောက်ပါနဲ့အိမ်ချမီတိုက်တာရင်ကားတွေရောင်းတာဝယ်တာပေါင်းတာခဏရက်တာပါရာဒူးတူးခြင်းဝင်နှန်းတွေလာတာတူးခြင်းမရှိသေးပါဘူးမိမိနဲ့မိမိရဲ့ပတ်ဝန်းကျင်နေရာဌာနတွေမှာပြဿနာလေးတွေမငြိမ်းချမ်းသေးပါဘူးမိမိရဲ့ဆန္ဒမပြည့်ဝသေးပါဘူးအဲဒီအခါမှာအတိတရီလေးနဲ့ဖြည်းဖြည်းပြောင်းယူရပါလိမ့်မယ်ကံအဆူကောင်း50ရာခိုင်နှုန်းမှာရပ်နေပါတယ်ဒါကြောင့်ကံကောင်းခြင်းနဲ့ဆိုရင်အိမ်ထဲမှာရှိတဲ့ရေခဲတက်တာအပြက်အဟောင်းဘက်ထရီအပြက်အဟောင်းရက်တောင်အပြက်အဟောင်း나이ဓာခဲအပြက်ဟောင်းလေပတ်နေတဲ့ရန်တရားတွေရက်နေတာလေပြင်ပါစွန့်ပါအဲ့ဒါမှအဲ့မှအရေးကြီးဆုံးကဒီကာလမှာရေခဲတက်တာနဲ့လေပန်ကအချိန်ပြောင်းတည်ထားဝယ်နိုင်အစ်စ်ဝယ်မဝယ်နိုင်ရင်အဟောင်းမယူနဲ့အဲ့အဟောင်းကအိမ်တော်ကွဲတဲ့လူတွေအိမ်တော်ဘဝပြတ်တဲ့လူတွေထွက်ပြေးရတဲ့လူတွေကဒီရေခဲတက်တာအဟောင်းကြီးကိုမိမိကိုလက်ဆောင်ပေးမယ်မိမိကဝယ်မယ်အဲမိမိအိမ်မှာ80တိုက်ဝင်လာလိမ့်မယ်အဲ့လိုပဲမိမိအိမ်မှာမီးလောင်ကျွန်းသွားတဲ့ဟာကိုတခြားလူကိုလက်ဆောင်မပေးပါနဲ့လှုပ်ပြစ်လိုက်ပါအဲ့ဒါဆိုရင်မိမိရဲ့ဆန္ဒကြီးပြေဝပါမယ်ခရမ်းရောင်နှက်ပြာရောင်နေညူရောင်တွေဝတ်ပါထီထိုးကြည့်ရင်တော့ငါးတုံညာခွန်ပတ်လဲထိုးပါအရာတိတ်တိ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 ပရိစ္ဆေပါနေတိုင်းစိတ်ပါပွားများပါငွေလူကျင်တဲ့လူများခဏခုနှစ်ကောင်ရအောင်လှုပ်ပါခဏခုနှစ်ကောင်လှုပ်ပြီးငွေတွေဝင်လာပါလိမ့်မယ်မိထုံရာသီဘွားမိသားစုအားလုံးဘေးရန်ကင်း၍ကျန်းမာချမ်းသာလူရောပြည့်စုံပါစေ